2022年2月16日，天下老一批巴黎，土车庙高，毛东亚地的个天桥表面乱木塔个地势路巴黎，毛东某年节庙前哈，特把车庙宝墓地域批包来亚间批巴黎，宝满阿片土车庙天下的某类旮旯哈，雷某边田园某在田拉马批巴黎，土车庙日前的八个点表塔的建阿边马布卓里面某个毛东里部菜园哈，设立批包那边，苏兰设立亚马萨库内亚对毛东某南个批内，然后不过就两内马嘞。 ဇူလိုင်16ရက်မှာစခွန်ရက်အတွင်းမုတ်တုံမုန်နိုင်ငံအဖြစ်နဲ့အနောက်ဘက်ကိုရွှေလျားနိုင်ပါတယ်။ရခိုင်ရတဲ့ဘက်အတွက်သတိပြုရန်ကတော့ဇူလိုင်လ16ရက်ကနေစခွန်ရက်များတွင်မုတ်တုံမုန်နိုင်ငံလေးအရှိန်ကြောင့်မုတ်တုံလေးတစ်ဖြည်းဖြည်းအားကောင်းရမှာအားအလုံးကောင်းလာနိုင်ပြီးကံရံတီတာများဖြစ်တဲ့ရခိုင်ပြည်နယ်မုန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီကံရံတို့မှာမိုးကြီးနိုင်ပါတယ်။မိုးကြီ
ဒီနေ့ကိုသတိပြုရမှာဖြစ်ပါတယ်။မုတ်တုံလီအခြေအနေနဲ့နေလိုက်တစ်ပတ်စာမိုးလေဝသအခြေအနေတွေကိုဆက်လက်တင်ပြသွားပါမယ်။ဇူလိုင်လ၁၂ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းအလေပိုင်းနဲ့တောင်ပိုင်းတို့မှာတောင်နောက်တောင်လီများတိုက်ခတ်နေနိုင်ပါတယ်။မုတ်တုံလီအခြေအနေမှာမုတ်တုံလီဖျားနယ်မြောင်နယ်ရဲ့ထိပ်ဖက်မှာမုတ်တုံလီဖျားနယ်ဆက်တခုဖြစ်ပေါ်လာနိုင်ပါတယ်။ မိုးအခြေအနေမှာရခိုင်ပြည်နယ်၊အေရီတိုင်း၊ရှမ်းကုန်းတိုင်း၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာအနှံ့အပြား၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစစ်ဆေးမိုးရွာနိုင်ပြီးကြံသေးသားများတွင်နေရာကွက်ကြားမှနေရာကျဲကျဲမိုးရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။ရေကြီးရေရှ
ဒီနေ့ကတော့ဒီနေ့ပြည်နယ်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 ပြည်နယ
ပြည်နယ်တနင်္သာရီတိုင်းတို့မှာနေရာအနှံ့အပြားပဲခူးတိုင်းချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်မိုးရွာနိုင်ပြီးကြံသေးသားများတွင်နေရာကွက်ကြားမှနေရာကျကျမိုးရွာနိုင်ပါတယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်မြန်မာပင်လယ်ပြင်တွင်တောင်နောက်တောင်လီဟာတနအိုင်လင်း 95မိုင်နစ်အထိတိုက်ခတ်နိုင်ပြီးလှိုင်းအထင်အတင်မှလိုင်းကြီးနိုင်ပါတယ်။ဇွန်လ၆ရက်နေ့ကြောခမန်းချက်မြန်မာနိုင်ငံအထက်ပိုင်းအလဲပိုင်းနဲ့တောင်ပိုင်းတို့မှာတောင်နောက်တောင်လီများတိုက်ခတ်နေနိုင်ပါတယ်။မုတ်တုံလီအခြေအနေမှာမုတ်တုံလီဖျားနယ်မြောင်းနယ်ဟာမြန်မာနိုင်ငံကရင်ပြည်နယ်အထိတိုးထွက်အားကောင်းလာပြီးထိပ်ဗက်မှာမုတ်တုံလီဖျားနယ်စက်တခုဖြစ်ပေါ်လာပါတယ်။ဘင်္ဂလားပင်လယ်အော်န
ကျန်းဒေသများတွင်နေရာကွက်ကြားမှနေရာကျကျမှုရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းအေရီတိုင်းတို့မှနေရာကွက်၍မိုးကြီးနိုင်ပါတယ်။မြန်မာပင်လယ်ပြင်တွင်တခါတရံမုတ်တက်လီပင်များကျရောက်ပြီးလှိုင်းအလွန်ကြီးနိုင်ပါတယ်။မုတ်တက်လီပင်ကျစဉ်ရှေးပြင်းမြေပြင်လီဟာအနောက်အနောက်တောင်ဘက်မှတနအီလရင် 35မိုင်မှမိုင်၄၀အထိတိုက်ခတ်နိုင်ပါတယ်။ ပင်လယ်ပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီအားကောင်းရာမှာအလွန်ကောင်းနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်၊အေရီတိုင်း၊ရန်ကုန်တိုင်း၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာအနှံ့အပြား။နေပြည်တော်၊ပဲခူးတိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်မိုးရွာနိုင်ပြီးကြံသေးသားများတွင်နေရာကွက်ကြားမှနေရာကျကျမိုးရွာနိုင်
ကျွန်တော်တို့ကတော့ဒီနေ့ကိုတင်ဆက်ပေးမယ့်အကြောင်းအရာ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 ကတော့ဒီနေ့ကိုတင်ဆ
တနင်္သာရီတိုင်းတို့မှာနေရာအနှံ့အပြား
Nebido, Pagoda, Chimpine, Champine, Kayapine Roma, Nea Sese Muya Nibi, Tendi Damiare, Nea Guatama, Nea Jesse Muya Nimare. Rakimbine, Mubine, Shangon Dinoma, Nea Guayu Muji Nimare. Yama Belebine, Matakana Muta Libimia, Tayabi, Lino Ti Nimare. Muta Libian Tazi, Shibian Mibian Liha, and now no Dabama, Tanai, Tonsanga, my ma, my lizzy tea, Dakan Nimare. So Lina Sangayani to comment. Yamanang at Tabai, a lay by ne, down my noma, down not down Limia, Dakan Nimare. Motoli cinema, motoli piane, yan and taper ma, moto monang at a cook pit, seller agang lanimare. Bima motoli piane, sell male, India and now by ma, piane agang lanivare. Bingla pele on ya binary, motoli agang nibi, jumping la pele on a gubbly pele pianoma, motoli are the intention nimare. Mo cinema, rakaibine, eari die, shangon die, mubine, kayen dine, denitari dinoma, nea se se. ပကိုးတိုင်းချင်းပြင်းနေရှမ်းပြင်းနေကြရပြင်းနေတို့မှာနေရာကျကျမွေရနိုင်ပြီးစံဒေတာများတွင်နေရာကွက်ကြားမွေရနိုင်ပါတယ်တပြီလုံးတွင်မိုးအပြန်ရော့ကျနိုင်ပါတယ်ရခိုင်ကန်ရဲတရှောင်းနဲ့ကန်လွန်ပင်လေပြင်းတို့မှာမကြာခဏမိုးတက်လေပြင်းများကြာရောက်ပြီးလိုင်းကျနိုင်ပါတယ်မိုးတက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာအနောက်တောင်ဘက်မှတနအိုင်လင်း30-50မိုင်အထိတိုက်ခတ်နိုင်ပါတယ်ကြံမြမပင်လေတွင်လိုင်
မိုးတုံလေးအခြေအနေမှာမိုးတုံလေးဖျားနဲ့မြောင်းနှံထိပ်ပတ်တွေမိုးတုံမုန်တိုင်းငယ်ဟာအပြန့်ရောကြလာပြီးအနောက်ဘက်ကိုဆက်၍နိုင်ပါတယ်။ ပြည်မမိုးတုံလေးဖျားနယ်ဆဲမှာလည်းအိန္ဒိယအနောက်ပိုင်းမှာဆက်လက်အားကောင်းနေပါတယ်။ပင်လယ်ပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမိုးတုံလေးအားအသင့်အင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်၊အေရာရီတိုင်း၊ရန်ကုန်တိုင်း၊မွန်ပြည်နယ်၊ကယင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာစစ်စစ်၊ပဲခူးတိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျဲကျဲမိုးရ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ခေါင်းဆောင်ဖြစ်တဲ့ဝသခန်ရဲ့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာစိတ်စိတ်မိုးရွာနိုင်ပြီးလှိုင်းအသင်အတင့်ရှိနိုင်ပါတယ်။ဇူလိုင်လ10ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအချက်ပိုင်းအလေးပိုင်းနဲ့တောင်ပိုင်းတို့မှာအနောက်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။ မုတ်တုံလီအခြေအနေမှာမုတ်တုံလီဖီးယားနဲ့မြောင်းနယ်ထိပ်ဘက်မှာမုတ်တုံမုံတိုင်းငယ်ဟာအပြန့်ရောကျလာပြီးအနောက်ဘက်ကိုဆက်၍နိုင်ပါတယ်။ပင်မမုတ်တုံလီဖီးယားနဲ့ဆွဲမှာလည်းအိန္ဒိယအနောက်ပိုင်းမှာတဆင့်ပါကစ္စတန်ဘက်ကိုဆက်၍နေပါတယ်။ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီအားအသင့်အတင့်ရှိနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်၊အေရာရီတိုင်း၊ရှ
ာတနအီလရင်10မိုင်မှ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်အတင်ရှိနိုင်ပါတယ်ရှင်။